မကွေးတိုင်းဒေသကြီးအစိုးရအဖွဲ့မှလစ်လက်နေတဲ့လေယာစိုက်ပျိုးရေးဆယ်မြောင်းဝန်ကြီးနဲ့အလုတ်သမားလာဝကဝန်ကြီးနှစ်နေရာအတွက်အမည်စရင်းကိုတိုင်းဒေသကြီးဝန်ကြီးချုပ်ကလွှတ်တော်မှတင်သွင်းခဲ့ပါတယ်။ဥစော်ဖေးသတင်းပေးပို့ထားပါတယ်ရှင်။ဒီပြည်နှစ်ရက်နေ့မှာကျင်းပတဲ့မကွေးတိုင်းဒေသကြီးလွှတ်တော်မှတိုင်းဒေသကြီးဝန်ကြီးချုပ်ကဝန်ကြီးအမည်စရင်းတင်သွင်းခဲ့တာပါ။လေယာစိုက်ပျိုးရေးဆယ်မြောင်းဝန်ကြီးနေရာကိုဥက္ကင်မောင်ထွန်းအလုတ်သမားလာဝကဝန်ကြီးနေရာကိုဥမြင့်ဆွေတို့ကိုတင်သွင်းခဲ့တာပါတိုင်းဒေသကြီးဝန်ကြီးတို့ရာထူးနေရာအတွက်လေ့လာနေရရှိပါသည်နှစ်ဆိုပါလေ့လာနေရာနေရာများကိုဖြည့်ဆွက်ခံထားရအတွက်ဒီကြောင်စုသမ္မတမြန်မာနိုင်ငံတို့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်168ပုံမှန်ခွဲကအရာဒီရှင်းသတ်မှတ်ချက်များနှင့်ပြည့်စုံပြီးလွတ်တော်ကိုယ်စားလှယ်မဟုတ်သူပြင်ပနိုင်ငံဝန်ထမ်းအငြိမ်းစားများဖြစ်သည့်ဦးမြင့်စွေနှင့်ဦးခင်မောင်ထွန်းတို့ကိုတိုင်းပြည်သားကြီးတို့မှပြည်내အစိုးရအဖွဲ့ဥယျာဉ်ပေါင်းမှရှင်းနှင့်အညီတာဝန်ပေးရလိုပါသည်တို့ဖြစ်ပါ၍တိုင်းပြည်သားကြီးအစိုးရအဖွဲ့တွင်စွတ်တော်ကိုယ်စားလှယ်မဟုတ်သူဦးမြင့်စွေနှင့်ဦးခင်မောင်ထွန်းတို့ကိုတိုင်းပြည်သားကြီးဝန်ကြီးများအဖြစ်ခါထားခွင့်ရရှိရေးဘုရားတိုင်းဒေသကြီးတို့တို့၏သဘောတူညီရေးရယူပေးပါရန်အဆိုပြုတင်သွင်းအပ်ပါသည်အခုဝန်ကြီးချုပ်တင်သွင်းလာတဲ့အမည်စရင်းနဲ့ကိုရီးအကျင့်အရာအစစ်မြင့်မြင့်ရာထူးတွေထမ်းဆောင်ခဲ့တဲ့အတွက်အားရကျေနပ်မှုရှိတယ်လို့ပြည်သူလူထုတင်မြှောက်ထားတဲ့အစိုးရဖြစ်တဲ့အတွက်ပူးပေါင်းဆောင်ရွက်သွားမယ်လို့ကိုယ်စားလှယ်တွေကဆိုကြပါတယ်။နာမည်တော်ဦးမြင့်ဆွေတို့ဥက္ကဋ္ဌလို့သိရပါတယ်။အဲသူတို့ကျွန်တော်ကိုရီးချင်းကိုဖတ်တဲ့ခါမှာတော့သူတို့ကဆိုရင်လည်းဟိုနိုင်ငံတော်တာဝန်ကိုကျွန်တော်ခေါင်းမဲ့တော့အစ်မြင့်တာဝန်ယူခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။တိုင်းဒေသကြီးအစ်မလုပ်ခဲ့ကြတဲ့ခရိုင်ပညာရေးမှုလုပ်ခဲ့တဲ့တိုင်းညွှန်ညားရေးမှုလုပ်ခဲ့တာဒီမှာတော့ကျွန်တော်အားရတင်တတ်ပါတယ်။ညညာရေးဘက်မှာလည်းကျွန်တော် ICD BSC ဘွဲ့ရတယ် BG ဘွဲ့ရအောင်။အဲ့တော့ကျွန်တော်တို့ကတော့ဒါတော့ကျွန်တော်တင်တတ်ပါတယ်။ဒါပေမဲ့ဒီနှစ်ယောက်ကတော့ဒါဝင်ကြုတ်ကသူအကူယုံကြည်တယ်။အကူလည်းယုံကြည်တဲ့နေလို့ရွေးချယ်တာလို့ကျွန်တော်တို့ဒါတော့ပဲကျွန်တော်မှတ်ယူပါတယ်။အဲ့တော့ကျွန်တော်တို့ကိုယ်စားလှယ်တွေကိုပြည်သူလူထုကကျွန်တော်တို့တင်မြှောက်ထားပါတယ်။တင်မြှောက်ထားတဲ့ကိုယ်စားလှယ်တွေကလည်းကျွန်တော်တို့ဘာပြောပြောနောက်တစ်ဆင့်တက်လှမ်းနိုင်ဖို့အတွက်ကျွန်တော်တို့မှာစီမံခန့်ခွဲမှုအပိုင်းနေဤပညာပိုင်းနေကျွန်တော်တို့ကလိုပါတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်မလုံနိုင်တဲ့တေကိုတင်မြှောက်ထားတဲ့ပြည်သူလူထုရဲ့အထက်ကပြည်သူလူထုကိုကျွန်တော်တို့ကရွေးချယ်တဲ့အနေအထားမျိုးပါကျွန်တော်တို့ပြည်သူလူထုကတင်တယ်ကျွန်တော်တို့ကိုယ်စားလှယ်တွေကလည်းကျွန်တော်တို့ခေါင်းဆောင်တွေကလည်းပြည်သူလူထုကိုပြန်တင်တဲ့အနေအထားပါဒါကြောင့်မလို့ကျွန်တော်တို့ကပူးပေါင်းဆောင်ရွက်သွားပါမယ်ခင်ဗျဒုတိယကြိမ်မြောက်မကွေးတိုင်းဒေသကြီးလွတ်တော်အထမပုံမှန်စီဝေဒုတိယနှစ်ကိုဧပြီလ3ရက်နေ့မှာဆက်လက်ကျင်းပမှာပါဝင်းကြီးအမည်စရင်းတင်သွင်းလာတဲ့ပတ်သက်ပြီးလာမယ့်ဧပြီလ5ရက်နေ့ကြာသပတေးနေ့မှာဆက်လက်ဆွေးနွေးသွားမှာပါကျွန်တော်ဇော်ဖေပါ